ရန်ကုန်ဝန်ရှိကျင်းထောင်တီတီကကျင်းသား3000ကျော်ကိုဧပြီ18ရက်နေ့မြန်မာနှစ်ဆန်းတရက်နေ့မှာစစ်ကောင်စီကပြန်လွှတ်ပေးခဲ့ရမှာနိုင်ငံရေးကျင်းသားပါဝင်မှုအလွန်နည်းတယ်လို့သိရပါတယ်။နိုင်ငံတော်ကကျင်းသား3303ဦးကိုပြန်လွှတ်ပေးခဲ့ပြီးလူသက်မှုမရိမှုလက်နက်မှုမတရားအသင်းဆက်သွယ်မှုမူရစ်ဆေးဝါးမှုတဘာဝဘေးအန္တရာယ်မှုအကြမ်းဖက်မှုနဲ့အာဂရိမှုတွေကလွဲရင်ကြံပုံမှန်တွေနဲ့ပြစ်ဒဏ်ချခံရသူတွေကိုကြံရှိပြစ်ဒဏ်ရဲ့6ပုံတစ်ပုံကိုစစ်ကောင်စီကရှော့ပေးတယ်လို့ဒီကနေ့ကြေညာချက်မှာပါပါတယ်။နိုင်ငံတော်ဤတိုင်းမင်္ဂပုတ်ကိုဒေါအောင်ဆန်းစုကြည်အပါအဝင်အာဏာသိမ်းပြီးနောက်စစ်ကောင်စီကိုဆန့်ကျင်သူတွေဟာမတရားအသင်းဆက်သွယ်မှုတဘာဝဘေးအန္တရာယ်မှုအာဂရိလိုက်စားမှုလက်နက်မှုကျန်းဖတ်မှုတွေနဲ့တရားစွဲခံရတာများပါတယ်။ဒါကြောင့်ပုံမှန်905နဲ့တရားစွဲခံရသူတွေကလွဲရင်နိုင်ငံရေးကျင်းသားအများစုဟာပြစ်ဒဏ်6ပုံတစ်ပုံရှော့ပြီးတဲ့ခံစား권ကိုရမှာမဟုတ်ပါဘူး။သူကအဓိကရွယ်ချက်ကနိုင်ငံရေးကျင်းသားတွေမပအောင်ဘလို့ခြံရမလဲဆိုတော့ရွယ်ချက်တွေနဲ့ပဲသူတို့အဲ6တိတောင်မှပေါ့နော်ရှော့ရတောင်မှမပေးတဲ့လူတွေကသူတို့ကလက်နက်ကင်နဲ့တော်လန်ရတဲ့လူတွေကိုသူတို့အရန်မုံတီးနေအောင်မြင်ရတယ်။အဲ့လိုလူတွေကိုလုံးဝကိုမတရက်ကိုမရှော့ရမပေးချင်တာဖြစ်တဲ့အတွက်ကိုမအဲ့လိုလူတွေကိုတိတန့်ကိုပယ်ထားတာဖြစ်တဲ့အတွက်တော့ဒါတော်တော်လေးကိုမှဒါသူတို့ရဲ့လက်ရှိမှာအင်အားချိနှိမ်မှုကိုပို့ပြီးမြင်ရတယ်ပေါ့ဗျာသူတို့စိုးရိမ်မှုကြောက်ရွံ့မှုတွေအားလုံးအဲ့ဒီတန်းမှာအတိုင်းအတာမြင်နေရတယ်လို့ကျွန်တော်ကတော့ပြောလို့ရတယ်ဗျာအင်းစိန်ထောင်ကအကျဉ်းသား900ကျော်ပြန်လွတ်လာတဲ့အထက်မှာနိုင်ငံရေးကျဉ်းသား10ကလန်းကျော်သာပါတယ်လို့သိရပါတယ်မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျဉ်းသားများကိုရမရရှိတဲ့အစည်းအဝေးရဒီကနေ့ညနေအထိနိုင်ငံတော်ကအကျဉ်းထောင်73ခုမှနိုင်ငံရေးကျဉ်းသား81ဦးသာပြန်လွတ်လာတာကိုအတည်ပြုနိုင်ပါသေးတယ်ပြန်လွတ်လာတဲ့နိုင်ငံရေးကျဉ်းသားတွေဟာပြည်မြကျနာဘိတ်ထွဲငင်းကြံပသိအင်းစိန်တာယာဝရီတရက်စစ်တွေမိထီလာရမဲတင်းနဲ့ကြိုင်မရောအချင်းထောင်တွေကဖြစ်ပါတယ်ပြန်လွတ်လာတဲ့နိုင်ငံရေးအချင်းသားတွေထဲမှာဘဂဒါများဖွဲ့ချုပ်ကចောင်းသားခေါင်းဆောင်တွေတက္ကသចောင်းသားခေါင်းဆောင်တွေပါမလာဘူးလို့တမကအဖွဲ့တွေကအတည်ပြုပါတယ်ဘကိုးထောင်မှာလွတ်ရက်စီကနီပုံမှန်905နဲ့တရားစွဲထောင်ချခံထားရတဲ့နိုင်ငံရေးအချင်းသားတွေရှိနေပေမဲ့လည်းဒီကနေ့ပြန်လွတ်လာခြင်းရှိဘူးလို့ဘကိုးမျိုးကနိုင်ငံရေးအချင်းသားဟောင်းမျိုးသားတူကခုလူပြောပါတယ်ပတိန်ချင်းထောင်မှာတော့အကျဉ်းသား50ဝန်းကျင်ပြန်လွတ်ရမှာနိုင်ငံရေးအကျဉ်းသား4ဦးပါဝင်လာတယ်လို့ပတိန်မြို့ကနိုင်ငံရေးအကျဉ်းသားဟောင်းမျိုးသားတူကပြောပါတယ်4ယောက်ဟုတ်တယ်4ယောက်ကျုံကျုံ2ယောက်ကဒီပတိန်တစ်ဖက်ကမ်းတစ်ယောက်ပဲဒီပတိန်ကနှစ်ယောက်ပေါ့ဒီကူရာတစ်ယောက်ပဲကူရာနာတစ်ယောက်ပဲအဲတယောက်က905ရဲ့ပြီး302ကျဲနှစ်မှုဟို905 302 302က2နှစ်အနှစ်ယောက်ဆုံးအတူတူပဲအမှုတော်တစ်ခုတည်းဒီပြစ်တာကတ်တာဖြစ်တော့သူတို့ပြစ်ပင်ပေါ်မှာတက်ပေါ်နေအဲအပင်ချင်းမှာအဲစစ်သားတယောက်ကရှူးလာပေါက်တယ်ဆိုတာပဲတွေ့ရတာလေဟိုမတင်ကားလို့မော့ကြည့်ကချင်ပြည်နယ်မြေကြီးနားချင်းထောင်ကနေကချင်နှစ်ချင်းခရိယံအဖွဲ့ချုပ် KBC ဥက္ကဋ္ဌဟောင်းဒေါက်တာကလန်ဆမ်ဆွန်ပြန်လွတ်လာပါတယ်။သူက2022နှစ်ကုန်ပိုင်းကဖမ်းဆီးခံရပြီးမတရားသိမ်းဆက်သွယ်မှုကြမ်းဖက်မှုပုံမှန်တွေနဲ့တရားစွဲခံရကထောင်နဲ့6နှစ်6မှတ်ခံရသူပါ။လာတော့ပဲ NLD ဆိုရလက်ထက်ကကချင်ပြည်နယ်ဆိုရအဖွဲ့လူမှုရေးဝန်ကြီးဦးနေဝင်းနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဦးစော်ဝင်းတို့ပြန်လွတ်လာတယ်လို့နိုင်ငံရေးကျင်းသားများကိုကြီးစောင့်ရှောက်ရေးအသင်း ABB ကပြောပါရယ်သူတို့နှစ်ဦးဟာအနာသိန်းနဲ့ညကလေးကဖမ်းဆီးခံရသူတွေဖြစ်ပါရယ်စကိုင်းပြည်နယ်စစ်တွေကျင်းထောင်ကနေနိုင်ငံရေးကျင်းသား10ဦးပြန်လွတ်လာတယ်လို့သိရပြီးထင်ရှားတဲ့ရခိုင်မျိုးသမီးကွန်ရက်ဥက္ကဋ္ဌဒေါ်ညိုအေးပြန်လွတ်လာပါရယ်သူက2023ခုနှစ်ဩဂုတ်လကစစ်တွေမြို့မှာဖမ်းဆီးခံရပြီးပုံမှန်905ခါခွေးနဲ့အမှုဖွင့်ထောင်ချခံခဲ့ရတာပါမန္တလေးဥပ္ပိုကျင်းထောင်ကနေပြီးတော့တက္ကနသီရိမြို့နယ်လွတ်တော်အမတ်ဦးတန့်စင်ထွန်းပြန်လွတ်လာတယ်လို့ABB ကပြောပါရယ်နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်တို့ကိုတော့ဧပြီ16ရက်နေ့ညကနေရာပြောင်းရွှေ့ချုံနှောင်လိုက်တယ်လို့စစ်ကောင်စီပြောဝင်ရဗိုလ်ချုပ်စော်မင်းထွန်းက BBC နဲ့ VOA သတင်းဌာနတို့ကိုဖြေကြားထားပါရယ်ဒါပေမဲ့ဘယ်နေရာကိုပြောင်းရွှေ့ချုံနှောင်လိုက်တယ်ဆိုတာကိုတော့ထည့်သွင်းပြောမထားပါဘူးခင်ဗျာ